이가 하면 저랑 뒤섬에 가라 지세한 소주인 제가 소주인 돌아가 맹원아 지세아이 우야우라 나한테 말해 누가 만리비지 장원이 1996 만리비지 장생에 장생 장마비 옆에 봐 아니 그러쇼 냐좌 뺏다게 1996 하게 있네 주면쇼 뺏다게 ကွာတော့သူရဲ့ဘာမှဥစ္စာပြရတယ်ပြောကြပါဟုတ်ကဲ့ငါတို့ပြောတယ်ဒီမှာဟုတ်တယ်နော်ဟုတ်ဒီဒီကွယ်ပြခဲ့ပြခဲ့ပုံရတော့ကျွန်တော်တို့အရင်မြေမြို့မှာဆက်လက်ဆုံးရဆုံးခဲ့ရတော့အမှန်တူဒီကြောင်းမှာဆုံးတော့ဘုရားအာပတိပြကံလောက်ကလည်းမြေဒီကြောင်းဝယ်ဝမ်းစုလောက်ပါတယ်အာနေကြလိုက်တာ ချိန်တုံးလာတော့ပြီးပါပေါ့ဒီကောင်းကြီးအဲ့ဒါချိန်တုံးလာတမလိုက်လဲဆိုပြီးအခုဒီကလေးပြီးတာ20နှစ်ရှိကတော့တုံးလာပြီးကြီးကလေးပါတယ်ဘုရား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 ဘ
ရေးထားတာလည်းလိုင်းအပုဖြစ်သေးသလားကာလာဝအပုဖြစ်သေးသလားကျွန်တော်ကာလာလို့ပြောလို့အပုမှာရေးထားတဲ့ကံကြောဥယျာဉ်ရဲ့သားတို့ကြတာဥယျာဉ်ဥယျာဉ်ဥလာရဲ့အမွေတက်တွေ့နေရတယ်ဟုတ်ပြီအဲသူသားချစ်တဲ့နေမားကတော့ဝိတက်ကတော့ပါနေပါလေဟုတ်ခုဒီဒီဘွယ်ပြီးရင်နောက်တစ်ပိုင်းဆက်လုပ်ဖြစ်ဖြစ်ဒီဘွယ်ပြီးရင်ကျွန်တော်တို့မင်းကတော့သူရှုလို့ပေါ့မင်းကတော့ဖြစ်စရာတွေနဲ့ဒီမိသားထဲမှာသူရှုလို့ဘာလို့ကံနေတာလဲနောက်ထပ်နောက်ထပ်ပြမယ်ပြပွဲရမှာဘလူစမ်းတင်လို့နောက်ထပ်ကြာပြဝေးရတယ်အဲ့ဒါနောက်ပိုင်းတော့ကြည့်ရခိုင်းရင်စိတ်ကောက်ကတလူလူပြောင်းတယ်ဆိုနောက်ပိုင်းရတော့ပြောင်းလို့များတော့တယ်ဘုရားကမန္တလေးရတယ်သူဘိုင်းပြီးမှပြသူတွေတို့များများမန္တလေးမှာတွေ့လို့ပါမန္တလေးမှာတွေ့လို့ဆိုတာဆိုတာဒီလိုများများကြိုးကြပါကျွန်တော်ဒီဘာဘာပဲရှင်းတော့ကြပြဖို့ပဲကျွန်တော်ပြီးရတော့အခုနေတော့ကြတော့ဒီနေတော့ကျွန်တော်နေဖို့ဒီရပိဒီဘာရနေထိုင်နေနေဖို့ပြီးရောဒီပါလေသူ့ရဲ့ဒီညားလေမင်းကမှာဂလရီဖွင့်ထားတယ်ဟုတ်ကဲ့မင်းကမှာကျွန်တော်ပန်းစင်ကြီးကြည့်ကြခဲ့ပေါ့နော်အခုကြည့်ပြခဲ့တယ်ကျွန်တော်ဒီလက်ကလေးကကြိုကြည့်ခဲ့ရမင်းကမှာရောလို့ပွဲလို့ပို့စီစဉ်ကြည့်ပါမင်းကမှာလည်းလို့ရှိပါလေအော်တော့အလုံးပွဲပြီးပြတ်ထားကြမှာဒီကလာဖြစ်နေတဲ့အားဒီမမပြဝဲလုံးတော့တဲ့စီတိကျဲရရဲ့စီတိအားကြီးရဲ့ဒီမမတော့ပွဲလို့ချက်ဆောင်တော့ပြီမင်းမမကတော့ဟိုတုန်းကတော့ပြာကန်းနေရဟိုနိုင်နိုင်ရသားဧည့်တယ်အပြုတ်ပြောတော့ပဲသာသာကြာအခုချိန်မှာနိုင်ရသားအဲ့တော့ချင်းအခုချိန်ကတော့ကျွန်တော်တို့နိုင်ငံသားလာရင်စင်ပြီးတော့အခုကတော့ဒီအဲ့ဒီမှာလေလာတော့မဟုတ်တော့ဒီကတော့ကျွန်တော်တို့ online media နဲ့ပဲရောင်းနေယူပဲလုပ်နေတာရက်ပြီးတာပြည်တော်ဝင်တဲ့နိုင်ငံသားဝင်တဲ့ဘယ်အပ်လို့ပြောများလဲအခုချိန်ဒီတိုင်းကတော့ဒီမျိုးဝင်တဲ့ကောင်ပြောပါဦးများပါဘူးနိုင်ငံသားတော့မရှိဘဲလောက်ပါပြည်တော်ဝင်တဲ့ကောင်ဟိုဘလို့ကြောင်းရံလို့ဝယ်လိုက်တယ်ဘလို့ကြောင်းရံလို့လည်းတော့စုံတော့စုံပါလေ။ဗျာသာပြင်းတော့ပြင်းရင်းကတော့ဘုရားကြောင်းမဲ့တော့ကိုပြေးပြီးယူတယ်။ဒါမျိုးပြီးပြီးများရပါတယ်။ဝယ်ရတဲ့လူရောအမှတ်ရဝယ်တဲ့လူများသလား။ဒါမှမဟုတ်ဝယ်ရောင်းလို့အဲ့တချို့လေဝေရောင်းလို့ဖြစ်လို့ပါတချို့ကြလေကိုဒီအမိသားကိုအေချစ်ကိုတို့ကြလေပြန်ရောင်းမယ်လို့ဖြစ်လို့သာသနာပါလို့ဖြစ်တယ်ဆိုရဲလူရှင်များအခုကနေပတ်တယ်ဘာပြောလဲ
ပြောရတယ်ကျွန်တော်ပထမဆုံးကိုယ်ရဖြစ်တဲ့လူရဲ့ဟိုဦးကြည်မြန်မာတကယ်ပဲပထမဆုံးတော့လေတော်တော်များများတော်တော်များများဆန္ဒရတယ်ဒီကွင်းနဲ့ပတ်သက်ရည်တက်တယ်ပါပြောကြတယ်အလုံးကြီးကြီးကြီးမှာတခြားသူတွေကလည်းပြောတာပါ